ပါခင်ဗျာ2018ခုနှစ်အဂုတ်လ10ရက်တောက်တာနဲ့မြန်မာပိုင်းတည်င်းအစီအစဉ်ကိုအာရနယ်ရိုဟင်ဂျာတည်င်းဌာနကနေစတင်ထုတ်လွှင့်နေပါတယ်ခင်ဗျာဒီကနေ့တင်ဆက်သွားမယ့်နောက်ဆုံးရသတင်းတွေထဲမှာ UN ဝန်ထမ်းတွေရခိုင်ကိုတွက်ကွင်းပြုလိုက်ခြင်းမောင်တော်မြို့မခိုင်တဲ့မှာအဖြစ်မဲ့ဒေသခံလေးကိုရေးမြကပင်စီပြီးငွေ340ရိုင်းလုံးခြင်းမြန်မာကိုအရေးယူဖို့ကုလားကိုဘင်္ဂလားဒေ့ရှ်ကတင်ပြခြင်းတင်ဆက်တင်နေပါတယ်ခင်ဗျာကုလသမဂ္ဂဖွံ့ဖြိုးရေးအစီအစဉ် UNDP နဲ့ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးယုံယူနက်ဆာကဝန်ထမ်းတွေကိုရခိုင်ကိုတွက်ကွင်းပြုမယ်လို့နိုင်ငံခြားရေးဝန်ကြီးဌာနမနေ့ကဩဂုတ်လ9ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်ခင်ဗျာမြမအစိုးရနဲ့ကုလသမဂ္ဂဖွံ့ဖြိုးရေးအစီအစဉ် UNDP နဲ့ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးယုံယူနက်ဆာတို့အကြဂျုံလ6ရက်နေ့ကလက်မဲ့ရထုတ်ခဲ့တဲ့နားလည်မှုစာချုပ်လွှာရအခုလိုခွင့်ပြုပေးခဲ့တာလည်းဖြစ်ပါလေပထမဆင့်အနေနဲ့ UNDP နဲ့ယူနက်ဆာကတာဝန်ရှိတဲ့ဝန်ထမ်းတွေကိုရခိုင်ပြည်နယ်မြောက်ပိုင်းကချိပါ23ရွာတွေကိုကွင်းစင်အခက်ပြဲမှုတွေဆွန်ရော့ဖို့တွာလကွင်းပြုမှာဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျာတွာလကွင်းပြုမီချိပါတွေကတော့ဘုသိတော်မြို့နယ်ကချိပါအိုစု9အိုစုချိပါ12ရွာနဲ့မောင်တော်မြို့နယ်ကချိပါအိုစု10အိုစုချိပါ17ရွာစုစုပေါင်းချိပါအိုစု13အိုစုကချိပါ23ရွာဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျာရခိုင်ပြည်နယ်မောင်တော်မြို့နယ်ခင်တန်းမြို့မှာချိရော်ဦးသူအဖြစ်မဲ့ဒေသခံလေးဦးကိုချစ်တဖုံးဝင်မြကဖက်စီ၍ငွေကျပ်340ညံ့ယူခဲ့ကြောင်းတရင်ရရှိပါရခင်ဗျာဩဂုတ်လ6ရက်နေ့နယ်လေ3နာရီအရှင်ခန့်တွင်ခင်တန်းမြို့မှာချိရော်ဦးသူခင်တန်းရော်မှမောင်နေရွာစု WY စိတ်ကြွစိတ်ပြများတက်ဆောင်နေသည့်လူငယ်3ဦးကိုရတခုံးဝင်များကနောင်ရံကလိုက်နေသည်ကိုလူငယ်များကကြင်မြင်သွားပြီးနောင်ဦးထွက်ပြေးသွားတော့လဲကျန်းတဦးဖြစ်သည့်ဟာရှီမူလာဘမူဇိုင်အသက်22နှစ်ကိုရတခုံးဝင်များကစိတ်ကြွစိတ်ပြနေအတူဖမ်းဆီးနိုင်ခဲ့သည်ရတခုံးဝင်များက၎င်းကိုစစ်စစ်မြင်မြန်ပြီး၎င်း၏ထွက်ဆိုချာရမောင်နေရွာရှိဟာဂျီအယိုဘာအီမန်အလီအသက်53နှစ်၏နေငီနဲ့ဥဆလင်ဘမိုဆက်တို့၏နေငီများကိုစစ်ဆဲရန်တွားရောက်နေစဉ်အင်သားများကရတခုံးဝင်များလာနေသည်ကိုထွက်ရှိထွက်ပြေးထင်းဆောင်သွားခဲ့သည်ရတခုံးဝင်များကလိုမရှိတော့သည့်နေငီများကိုမစစ်စဲတော့ပဲအနီးအနားရှိဥရဖီဘာနာဂူဤနေရင်ထဲတော့ဝင်ရိတ်စတဲ့ကူလာဘာနာဂူအသက်29နှစ်နဲ့အဒူဟတ်ဘာရဖီအသက်20နှစ်ဘိုမဟာမတ်တိုယူဤနေရင်မယာဆာဘာမဟာမတ်တိုယူအသက်25နှစ်နဲ့အယတ်အသက်23နှစ်တို့လေးဦးကိုမတရားသဖြင့်ဖြင်းစီရဲစခန်းသို့ခေါ်ဆောင်သွားခဲ့သည်ပဲစေကံရသူလေဦးဇလုံးမှာအပြင်းမဲများဖြစ်ကြပြီး၎င်းတို့ကအလျှောက်ခံတဲ့တွင်ပုံမှန်ပေါင်းစုံတည်၍တညာလုံးချင်းကျော်ပြီးအဂုလ9ရက်နေ့နင်းလေပိုင်းတဝူးတန်မှငွေရက်7တင်းကြီးညံ့ယုံကကျင်းလီလူဖဲခဲကြောင်းဒေသကများကတည်မီဒီယာသို့ပြောဆိုပါれခင်ဗျာဘင်္ဂလားဒေ့ရှ်အစိုးရကသူတို့နိုင်ငံကိုထွက်ပြေးရောက်ရှိနေတဲ့ရိုဟင်ဂျာမွတ်စလင်တွေကိုပြန်လည်လက်ခံရဲမြန်မာအစိုးရအနေနဲ့လိုအပ်သလိုလောက်ဆောင်ခြင်းမရှိတဲ့အတွက်လိုအပ်သလိုအရေးယူဆောင်ရွက်ဖြစ်ပါလို့ကုလသမဂ္ဂလုံခြုံရေးကောင်စီကိုမနေ့ကပြောကြားလိုက်ပါတယ်ခင်ဗျာလုံခြုံရေးကောင်စီကိုဘင်္ဂလားဒေ့ရှ်ကိုယ်စားလှယ်မာဆိုဘင်မူမင်ပိတ်ခဲ့တဲ့စာထဲမှာသူတို့အစိုးရကမြန်မာအစိုးရနဲ့ဆက်သွယ်စူးစမ်းပေးမယ်ဒုက္ခသည်တွေလုံခြုံဆက်ရှားစွာနေရရင်ပြန်လည်အခြေရှားနေထိုင်ရေးအတွက်လိုအပ်တဲ့အကြံဉာဏ်တွေကိုမြန်မာဘက်ကအခုရှင်အထိပြည့်စုံနိုင်ခြင်းမရှိတော့ကြောင်းပေါ်ပြထားပါတယ်ခင်ဗျာဒါအပြင်မြန်မာအစိုးရဟာဒီပြဿနာရဲ့ပမာဏကြီးမားလာတာကိုရှောင်ရှားဖို့ကြိုးစားတဲ့အနေနဲ့ရခိုင်ပြည်နယ်ကသူတို့နိုင်ငံကိုထွက်ပြေးရောက်ရှိနေသူအရင်အထက်ကငါတင်တဲ့မပူပါဘူးလို့ပြောကြခဲ့ကြောင်းလဲဘင်္ဂလားဒေ့ရှ်အစိုးရကလုံခြုံရေးကောင်စီကိုတင်ပြတဲ့စာမှာဖော်ရှိပါတယ်ခင်ဗျာ
ကျွန်တော်တို့ရေးအချက်အလက်တွေကိုဖတ်ရှုမယ်ဆိုရင် www.rwandanationalnews.com ကနေဝင်ရောက်ဖတ်ရှုနိုင်ပါတယ်ခင်ဗျာ။ချီချိုအဖေခေကြတော့အာရနန်ပရိသတ်များအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။